ရုတ်စစ်တပ်ကတော့စစ်ပွဲတစ်ပွဲအတွက်ပြင်ဆင်နေပြီဖြစ်ပါတယ်။ဒါကကဘာကြီးစီကိုဘေကျင်းကပို့လိုက်တဲ့သတင်းစကားပါပဲ။တရုတ်ကစစ်ရေးလေ့ကျင့်မှုတစ်ကြိမ်ပြုလုပ်တိုင်းမှာထိုင်ဝမ်နဲ့ပို့ပြီးတော့နီးကပ်လာပါတယ်။ဒါဟာတရုတ်ရဲ့မဟာကြီးမှန်းချက်ကိုပြသနေတာလို့လည်းဆိုနိုင်ပါတယ်။အဲ့ဒီမဟာကြီးမှန်းချက်ကတော့ထိုင်ဝမ်ကိုအပြည့်အသက်သိမ်းပိုက်နိုင်ရေးပါပဲ“祖国统一是历史必然。” Are you willing to get involved militarily to defend Taiwan if it comes to that? Yes, that's the commitment we made. American ဟာလည်းဒေသတွင်းမှာသူ့ရဲ့စစ်တပ်ကိုအခိုင်အမာတည်ဆောက်နေတာဖြစ်ပါတယ်။အဲ့ဒီမှာဆိုရင်တရုတ်စစ်သင်္ဘောတွေကိုဘယ်လိုနှစ်ပြုတ်လိုက်ရမလဲဆိုတာကအစလေ့ကျင့်မှုတွေတောင်ပါဝင်နေပါတယ်။ We're not going to come to an agreement over Taiwan. Wait for the unification to be achieved. Peacefully, I hope. Non-peacefully, I dread. ဆိုတော့ဘာကြောင့်များဒီမဟာအင်အားကြီးနှစ်နိုင်ငံဟာထိုင်ဝမ်နဲ့ပတ်သက်လို့တဲကြီးမဲကြီးဖြစ်နေရတာလဲ။ထိုင်ဝမ်မှာအမေရိကန်နဲ့တရုတ်အတွက်ဘာတွေများအကျိုးမြတ်တွေရှိနေသလဲ။ထိုင်ဝမ်ကပြည်သူတွေကတော့လက်ရှိအခြေအနေတွေနဲ့ပတ်သက်လို့ဘယ်လိုခံစားနေရမလဲ။ဒီနေ့ဗီဒီယိုလေးမှာအခုတလောတင်းမာမှုတွေပြန်လည်မြင့်တက်လာတဲ့ထိုင်ဝမ်အရေးအကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။အရင်ဆုံးပြောရမယ်ဆိုရင်တော့ထိုင်ဝမ်ဟာတီနေယာအရာကိုကပထဝီနိုင်ငံရေးအတွက်အရေးပါတဲ့နေရာမှာရှိနေတာဖြစ်ပါတယ်။လူဦးရေ23တန်းရှိတဲ့ကျွန်းနိုင်ငံတစ်နိုင်ငံပါ။ဒီနိုင်ငံငယ်လေးဟာတရုတ်ပြည်မကြီးနဲ့ဆိုရင်130ကီလိုမီတာသာဝေးကွာတဲ့နေရာမှာရှိနေပါတယ်။ပြီးတော့အခုကြည့်ရှုသူတွေမြေပုံထဲမှာမြင်နေရတဲ့တရုတ်ပြည်ကမ်းရိုးတန်းသားတဝိုက်ကကျွန်းငယ်လေးတွေဟာလည်းထိုင်ဝမ်ရဲ့ထိန်းချုပ်မှုအောက်မှာရှိနေတာလည်းဖြစ်ပါတယ်။ဒါကြောင့်လေတရုတ်ဟာလက်ရှိထိုင်ဝမ်အရေးမှာစေးလက်ချင်းမှုတွေတစ်ချိန်ပြုလုပ်တိုင်းအင်အားထပ်တိုးသွားလိုက်ထိုင်ဝမ်ကျွန်းသားတဝိုက်မှာပဲနေရာဖြန့်ကျက်ချထားလိုက်တဲ့ချင်းချောက်မှုတွေလုပ်နေတာပါ။မကြသေးမီကမှတရုတ်စစ်တပ်ကထုတ်ပြန်လိုက်တဲ့ဗီဒီယိုထဲမှာဆိုရင်လည်းထိုင်ဝမ်ကျွန်းကိုပက်ပက်လဲဝိုင်းပြီးတိုင်းခိုက်သိမ်းပိုက်မယ်ဆိုတဲ့ချင်းချောက်မှုတွေတောင်ပါဝင်နေပါတယ်။တရုတ်ဟာထိုင်ဝမ်ကိုသူ့ရဲ့နယ်မြေတစ်ခုအဖြစ်သတ်မှတ်ထားတာဖြစ်ပြီးအဲ့ဒီအတွက်လိုအပ်မယ်ဆိုရင်စစ်ပွဲတစ်ပွဲဖန်တီးပြီးတိုက်ခိုက်သိမ်းပိုက်ရမယ်ဆိုရင်လည်းမွေမလေးတဲ့သဘောထားမျိုးပြသနေပါတယ်။ဆိုတော့ဒီနေရာမှာထိုင်ဝမ်ရဲ့တမိုင်းကြောင်းကိုကျွန်တော်နည်းနည်းလေးပြောပြပေးစရာရှိလာပါတယ်။1940ခုနှစ်ကိုပြန်သွားကြည့်မယ်ဆိုရင်တရုတ်မှာကကွန်မြူနစ်နဲ့ nationalist ဆိုပြီးနှစ်ပိုင်းခွဲပြီးပြည်တွင်းစစ်ဖြစ်နေတာပါ။အဲ့ဒီပြည်တွင်းစစ်မှာကွန်မြူနစ်တွေအနိုင်ရခဲ့ပြီးတရုတ်ပြည်မကြီးကိုအလုံးစုံထိန်းချုပ်သွားနိုင်ခဲ့ပါတယ်။ nationalist တွေကတော့တရုတ်ပြည်မကြီးကနေထွက်ပြေးခဲ့ရပြီးထိုင်ဝမ်ကျွန်းကိုတွားရောက်ခိုလုံခဲ့ရတာဖြစ်ပါတယ်။အဲ့ဒီကနေပဲဒီနေ့ထိုင်ဝမ်အရေးတင်းမာမှုတွေစတင်ခဲ့တာပါ။အမေရိကန်ကတော့အဲ့ဒီချိန်ကတည်းကထိုင်ဝမ်နဲ့ပတ်သက်လို့မပြတ်သားတဲ့မူဝါဒတွေနဲ့သာဆက်ဆံခဲ့တာပါ။1990ခုနှစ်နောက်ပိုင်းကစပြီးအမေရိကန်ဟာတရုတ်ရဲ့ကွန်မြူနစ်အစိုးရကိုတရားဝင်လက်ခံလိုက်ပြီးတရုတ်ပြည်ရဲ့တစ်ခုတည်းသောတရားဝင်အစိုးရအဖြစ်သတ်မှတ်ခဲ့ပါတယ်။ဒါပေမဲ့လည်းအခြားတစ်ဖက်မှာလည်းအမေရိကန်ဟာထိုင်ဝမ်နဲ့နောက်ွယ်ကဆက်ဆံရေးတွေတိစောက်ခဲ့ပြီးထိုင်ဝမ်ကျွန်းရဲ့ကာကွယ်ပေးသူနေရာကိုဝင်ယူခဲ့ပါတယ်။ဆိုတော့ကျွန်တော်တို့တွေထိုင်ဝမ်နိုင်ငံနဲ့ပတ်သက်လို့အမေရိကန်နဲ့တရုတ်တို့ဘာကြောင့်အသေးအတန်ဖြစ်နေရတယ်လဲဆိုတာကိုလေ့လာကြည့်ဖို့ရာမြေပုံလေးတစ်ချက်ပြန်ကြည့်ကြည့်အောင်ပါ။အဲ့ဒီမှာထိုင်ဝမ်မှာကအရေးပါတဲ့နေရာ၃နေရာရှိနေတာကိုကြည့်ရှုသူတွေတွေ့ရပါလိမ့်မယ်။ထိုင်ဝမ်ရဲ့အနောက်ဘက်ခြမ်းမှာကတော့ထိုင်ဝမ်ရေလက်ကြားရှိနေတာဖြစ်ပါတယ်။ဒီရေလက်ကြားဟာဘေကျင်းနဲ့ထိုင်ဝမ်နှစ်ဖက်စလုံးအတွက်အရေးပါတဲ့ကုန်သွယ်မှုလမ်းကြောင်းဖြစ်နေုံသာမကကမ္ဘာပေါ်ကဘယ်နိုင်ငံအတွက်မဆိုအခရာကျနေတဲ့ရေလက်ကြားအဖြစ်တည်ရှိနေပါတယ်။ကမ္ဘာကြီးဆုံးကုန်တင်သင်္ဘောအားလုံးဒီပါဟာဒီရေလက်ကြားကိုမဖြစ်မနေအသုံးပြုနေကြရတာဖြစ်ပါတယ်။နောက်ဖက်မှာတော့မိုင်ယာကိုရေလက်ကြားရှိနေပါတယ်။မိုင်ယာကိုရေလက်ကြားကတော့ထိုင်ဝမ်နဲ့ဂျပန်ကျွန်းစုတွေကြားမှာတည်ရှိနေတာပါ။တောင်ဘက်မှာဆိုရင်တော့ဘာရှီရေလက်ကြားရှိနေပြီးထိုင်ဝမ်နဲ့ဖိလစ်ပင်းကြားကရေလက်ကြားဖြစ်ပါတယ်။တရုတ်အတွက်ဆိုရင်တော့ထိုင်ဝမ်ရဲ့ဘေးတစ်ဖက်တစ်ချက်မှာရှိနေကြတဲ့မိုင်ယာကိုရေလက်ကြားရောဘာရှီရေလက်ကြားရောဟာသူ့ရဲ့အဓိကပစိဖိတ်ထွက်ပေါက်ဖြစ်နေပါတယ်။တရုတ်အနေနဲ့ပစိဖိတ်သမုဒ္ဒရာတွေကိုတွားဖို့ဆိုရင်ဒီရေလက်ကြားနှစ်ခုကိုအသုံးပြုရတာကြောင့်ပါ။ပြီးတော့အရေးကြီးဆုံးအချက်ကတော့တရုတ်ကမ်းရိုးတန်းရဲ့အလဲဘဟုတက်တဲ့မှာတည်ရှိနေတာပါ။ဆိုတော့တရုတ်အတွက်ထိုင်ဝမ်ဟာဘယ်လောက်အထိအရေးပါနေတယ်လဲဆိုတာကိုကြည့်ရှုသူတွေတွေးဆနိုင်ပြီးထင်ပါတယ်။အခုမြင်တွေ့နေရတဲ့ပုံကတော့ဘီတာကာကိုဖြစ်ပါတယ်။သူဟာတရုတ်တန်အမတ်ဟောင်းတူဖြစ်တယ်လို့ The Center for China and Globalization ရဲ့ဒုတိယဥက္ကဋ္ဌလည်းဖြစ်ခဲ့သူပါအချို့ကတော့သူဟာတရုတ်ကွန်မြူနစ်ပါတီနဲ့နှိစက်သူလို့လည်းဆိုကြပါတယ်ဒါကြောင့်ထိုင်ဝမ်ရေးနဲ့ပတ်သက်လို့ဘီတာကာအိုရဲ့အမြင်ကိုကျွန်တော်တို့ကြည့်ကြည့်ရအောင်လား Taiwan Island faces the Pacific directly, and if Taiwan is occupied by a foreign country, for example, it interrupts the continuity of the Chinese coastline and also prevents the Chinese access directly to the Pacific Ocean. American ကတော့ထိုင်ဝမ်မှာစစ်စခန်းအခိုင်အမာတိစောက်နေရာယူထားတာမျိုးမရှိဘူးလို့ပြောထားပါတယ်။ဒါပေမဲ့လည်းထိုင်ဝမ်ကျွန်းဟာလည်း American ရဲ့မဟာဗျူဟာအတွက်အရေးပါနေတဲ့အခန်းကဏ္ဍမှာရှိနေပါတယ်။မြင်သာအောင်ပြောရမယ်ဆိုရင်တော့ဒေသတွင်းက American ရဲ့စစ်စခန်းနေရာတွေကိုပဲကြည့်လိုက်ပါ။ဒါတွေကတော့တရုတ်ကမ်းရိုးတန်းတစ်လျှောက်ကတရုတ်ရဲ့ရေတပ်စခန်းတွေပဲဖြစ်ပါတယ်။
ပြီးတော့အခုမြင်တွေ့ရမှာကတောင်ကိုရီးယားကနေစလို့ဂျပန်အလဲဖိလစ်ပင်းမှာရှိနေတဲ့အမေရိကန်ရဲ့အဓိကစစ်စခန်းတွေဖြစ်ပါတယ်။အဲ့ဒီစစ်စခန်းတွေကိုသာမြင်ဆွဲလိုက်မယ်ဆိုရင်အမေရိကန်စစ်စခန်းတွေဟာတစ်ခုနဲ့တစ်ခုချိတ်ဆက်နေတာကိုတွေ့ရမှာဖြစ်ပါတယ်။ထိုင်ဝမ်ကတော့အဲ့ဒီမြစ်ရဲ့နှလုံးသဲပွတ်လို့ဖြစ်နေတဲ့နေရာမျိုးမှာရှိနေတာဖြစ်ပြီးအမေရိကန်ကလည်းထိုင်ဝမ်ကို First Island Chain တစ်ခုအဖြစ်သတ်မှတ်ထားတာပါ။နိုင်ငံရေးကိစ္စရပ်တွေမှာကျွမ်းကျင်သူလည်းဖြစ်ထင်ရှားသူလည်းဖြစ်တဲ့နယူးယောက်ကဒေးဗစ်ဆက်ကလည်းဒါကိုထောက်ခံထားပါတယ်။ဒေးဗစ်ဆက်ဟာအရင်တုန်းကလည်းထိုင်ဝမ်မှာရှိတဲ့ American Institute မှာအလုပ်လုပ်ခဲ့သူဖြစ်ပါတယ်။အဲ့ဒီ American Institute ဆိုတာကတော့ထိုင်ဝမ်မှာ American တန်ရုံးလိုမျိုးအလုပ်လုပ်နေတဲ့နေရာလည်းဖြစ်ပါတယ်။ If you look at the First Island Chain, these are all formal treaty allies of the United States or close partners in the case of Taiwan. And with that, the way it is, the United States can project power close to China's shores, protect its allies and its interests. Conversely, it's very difficult for the Chinese military to project power outside of the First Island Chain and threaten the United States physically or our interests in the Indo-Pacific. American ဟာသူ့ရဲ့စစ်စခန်းတွေချိတ်ဆက်မှုအင်အားကိုပြသနိုင်ဖို့အတွက်ဂျပန်နဲ့ဖိလစ်ပင်းတို့နဲ့ပူးပေါင်းကစစ်ရေးလေ့ကျင့်မှုတွေကိုအရှိန်မြင့်တင်နေပါတယ်။အဲ့ဒီစစ်ရေးလေ့ကျင့်မှုတွေဟာထိုင်ဝမ်ကိုသိမ်းပိုက်ချင်နေတဲ့တရုတ်အတွက်တော့စိုးရိမ်စရာဖြစ်နေတာအသေးချပါပဲ။ဥပမာပြောရမယ်ဆိုရင်မနှစ်ကစပြီးအမေရိကန်ဟာဖိလစ်ပင်းမြောက်ဘက်အချမ်းမှာစစ်စခန်းတစ်ခုတည်ဆောက်ခွင့်ရသွားပါတယ်။ဘာရှီရလက်ကြားရဲ့ညာဘက်ချမ်းလောက်မှာစစ်စခန်းတစ်ခုရသွားတာဖြစ်ပါတယ်။ဘာရှီရလက်ကြားဆိုတာကတော့စောစောကကျွန်တော်ပြောခဲ့သလိုပဲပစိဖိတ်သမုဒ္ဒရာကိုတွားဖို့အတွက်တရုတ်ရဲ့အရေးပါတဲ့ထွက်ပေါက်တစ်ခုဖြစ်ပါတယ်။ အမေရိကန်နဲ့ဖိလစ်ပင်းစစ်သားတွေရဲ့ပူးတွဲစစ်ရေးလေ့ကျင့်မှုတွေကိုကြည့်လိုက်မယ်ဆိုရင်လည်းဖိလစ်ပင်းရေတပ်မှာရခင်ကအသုံးပြုခဲ့မှုတဲ့တရုတ်ထုတ်သင်္ဘောအဟောင်းတွေကိုပြစ်ခတ်တိုက်ခိုက်ပြီးလေ့ကျင့်နေတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒါဟာအမေရိကန်တွေနဲ့ဘေကျင်းကိုပေးပို့နေတဲ့သတိပေးစကားတန်တွေလို့လည်းပြောနိုင်ပါတယ်။ဆိုတော့တရုတ်အနေနဲ့အမေရိကန်ရဲ့ Island Chain မဟာဗျူဟာကိုလုံးဝမကြေမနက်ဖြစ်နေမှာအသေးချပါပဲ။ Come on, we are not living in the 19th century. We are not living in the imperialist century using these outmoded way of thinking as if you can set up a chain to block, for example, China from accessing the Pacific Ocean. It's ludicrous. တရုတ်ဟာလည်းအမေရိကန်နဲ့မဟာမိတ်တွေရဲ့စီးနှောင်အားကိုဖောက်ထွက်နိုင်ဖို့အတွက်သူ့ရဲ့ရေတပ်ကိုလည်းအဆင့်မြင့်တင်မှုတွေပြုလုပ်နေတာဖြစ်ပါတယ်။ဥပမာပြောရမယ်ဆိုရင်ဖူဂျီယန်လေတင်သင်္ဘောကြီးဟာဆိုရင်ဒီနှစ်အစောပိုင်းမှာစမ်းသပ်မောင်းနှင်မှုတွေလုပ်နေနိုင်ပြီဖြစ်ပါတယ်။ဖူဂျီယန်ဟာတရုတ်ရဲ့တတိယမြောက်လေတင်သင်္ဘောကြီးဖြစ်ပြီးတရုတ်ရေတပ်မှာအကြီးမားဆုံးစစ်သင်္ဘောတစ်စင်းလည်းဖြစ်ပါတယ်။ The number one objective here is to keep the United States out of the region during a conflict. So what we call anti-access area denial. Prevent the United States from being able to defend our treaty allies and partners. ဆိုတော့ထိုင်ဝမ်ရဲ့ဒီနေရာဟာဒီဒေသတွင်းမှာအသာချက်ရအောင်နိုင်ဖို့ကြိုးစားနေကြတဲ့နှစ်ဖက်စလုံးအတွက်တော့အသက်တမျှအရေးပါနေတယ်လို့ပဲသတ်မှတ်ရမှာဖြစ်ပါတယ်။အမေရိကန်နဲ့တရုတ်တို့ထိုင်ဝမ်ရေးမှာနှစ်ဖက်လွန်ဆွဲနေမှုဟာနိုင်ငံရေးအပြင်ငွေကြေးအကျိုးမြတ်တွေလည်းပါဝင်နေပါတယ်။တကယ်ကိုကြီးမားလာတဲ့အကျိုးမြတ်တစ်ခုလို့ပြောရင်မှားမယ်မထင်ပါဘူး။စီးပွားရေးအပိုင်းအရာကြည့်မယ်ဆိုရင်ထိုင်ဝမ်လိုကျွန်းနိုင်ငံငယ်လေးဟာအမေရိကန်အတွက်ရောတရုတ်အတွက်ရောတိတ်ကြီးအရေးမပါလှဘူးလို့ထင်ရပါမယ်။နှစ်ဖက်စလုံးဟာထိုင်ဝမ်ကိုနိုင်ငံတကာနိုင်ငံအဖြစ်တရားဝင်အတည်ပြုသတ်မှတ်ထားခြင်းမရှိပေမဲ့လည်းထိုင်ဝမ်နဲ့တော့ကြီးမားတဲ့ကုန်သွယ်မှုတွေရှိနေပါတယ်။အဓိကတော့ထိုင်ဝမ်ကုမ္ပဏီကြီးတစ်ခုနဲ့စီးပွားရေးလုပ်နေကြတာဖြစ်ပါတယ်။အဲ့ဒီကုမ္ပဏီကတော့ TSMC ပါပဲ။ Semiconductor Microchips တွေအကြောင်းလည်းအားလုံးကြားဖို့ကြမယ်ထင်ပါတယ်။ဟုတ်ပါတယ်။ TSMC လို့အတူကောက်ခေါ်တဲ့ Taiwan Semiconductor Manufacturing ကုမ္ပဏီကြီးဟာအဲ့ဒီ Microchips တွေကိုထုတ်လုပ်ပေးနေတဲ့ကုမ္ပဏီကြီးပါ။ကမ္ဘာပေါ်မှာရှိသမျှနောက်ဆုံးပေါ် Microchips တွေရဲ့90%ကိုထိုင်ဝမ်ကထုတ်လုပ်ပေးနေတာလည်းဖြစ်ပါတယ်။ဒီနေရာမှာတော့ American ရောတရုတ်ရောထိုင်ဝမ်ကိုမှီခိုးနေရတာလည်းဖြစ်ပါတယ်။ပြောရရင် Microchips ပြားတွေအတွက်ဆိုထိုင်ဝမ်ကိုတစ်ကမ္ဘာလုံးကအားထားနေကြရတာပါအခုကြည့်ရှုသူတွေကျွန်တော်ဗီဒီယိုလေးကိုကြည့်နေတဲ့ဖုန်းမှာပဲဖြစ်ဖြစ်ကွန်ပျူတာမှာပဲဖြစ်ဖြစ် TV မှာပဲဖြစ်ဖြစ် TSMC ထုတ် Microchips တွေပါဝင်နေနိုင်ပါတယ်ဒါ့အပြင်မော်တော်ကားတွေရေခဲတစ်တာတွေအပြင်ကုန်ပြောရရင် Jet Fighter တွေမှာပါတဲ့ Microchips တွေကအစထိုင်ဝမ်ထုတ် chip ပြားတွေကနေရအောင်ထားတာပါနေရာတိုင်းမှာ Semiconductor Microchip တွေလွှမ်းမိုးထားတယ်လို့ပဲပြောရမှာဖြစ်ပါတယ်ပြီးတော့ဒီနေ့ခေတ်တဖြည်းဖြည်းတွင်ကျဲလာတဲ့ AI နည်းပညာတွေအတွက်လည်း Microchips အပြားတွေကအရေးပါနေပါတယ်။ဒါကြောင့်လည်းအမေရိကန်ကထိုင်ဝမ်ကိုတရုတ်သားရသွားမယ်ဆိုရင်စီးပွားရေးအကျိုးသက်ရောက်မှုတွေလည်းကြီးမားလာမယ့်အပေါ်စိုးရိမ်နေတာဖြစ်ပါတယ်။ We don't assume that a region under Chinese hegemony would be open to US trade and investment. I think that China would reorder the region. They want the United States to basically supply them with raw materials.That are turned into manufactured goods in China and then sold all over the world. And there isn't really a role for the United States or other industrialized countries in that. The Chinese economy is already larger than that of the United States if we use purchasing power parity. China produced more than 30 million cars in 2030
The Americans probably produced less than half of that. So why should anyone believe they can have some benefit of picking a fight with China? No, there is no benefit. China does not look at Taiwan from an economic or commercial perspective. ဆိုတော့ထိုင်ဝမ်တရုတ်အတွက်ဘာကြောင့်များအဲ့ဒီလောက်အရေးပါနေတာလဲအဲ့ဒီအတွက်တမိုင်းကြောင်းကိုပဲပြန်သွားကြည့်မယ်ဆိုရင်တရုတ်ဟာထိုင်ဝမ်ကိုအဆက်တကွဲအကျိုးနဲ့ဖြစ်ရတဲ့နှစ်တရာလို့ခေါ်တဲ့ကာလမှာထိန်းချုပ်မှုဆုံးရှုံးခဲ့ရတာဖြစ်ပါတယ်19ရာစုနဲ့20ရာစုနှစ်တွေမှာတရုတ်ဟာပြည်ပကျူးကျော်မှုတွေပြည်တွင်းပြည်ပခါတွေနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်ဒါပေမဲ့လည်းအဲ့ဒီလိုအဆက်တကွဲအကျိုးနဲ့ဖြစ်ခဲ့ရတဲ့ကာလတွေကြောင့်ပဲဒီနေ့လိုတရုတ်ဒီနေ့လိုအတွေးခေါ်တွေဖြစ်တည်လာခဲ့တယ်လို့ပဲပြောရမှာပါ1895ခုနှစ်မှာဆိုရင်ဂျပန်ဟာထိုင်ဝမ်ကျွန်းကိုတရုတ်စီကနေတိုက်ခိုက်သိမ်းယူခဲ့ပြီးကိုလိုနီပြုခဲ့ပါတယ်ဒုတိယကမ္ဘာစစ်အလွန်မှာမှဗမာမိတ်တွေရဲ့ဖိအားပေးမှုနဲ့အတူဂျပန်ဟာထိုင်ဝမ်ကိုတရုတ်စီပြန်ပေးခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းအဲ့ဒီအချိန်မှာပဲတရုတ်ပြည်ဟာပြည်တွင်းစစ်နဲ့အကြက်တဲဖြစ်နေခဲ့တာပါအဲ့ဒီအချိန်ကချန်ကစ်ရှက်ဦးဆောင်တဲ့တရုတ် Nationalist အစိုးရဟာမော်စီတုံးဦးဆောင်တဲ့ကွန်မြူနစ်တပ်ဖွဲ့တွေကိုရင်ဆိုင်တိုက်ခိုက်နေကြရတာဖြစ်ပါတယ်1949ခုနှစ်မှာတော့တရုတ်ပြည်တွင်းစစ်မှာကွန်မြူနစ်တွေကအပြတ်သက်အနိုင်ရခဲ့ပြီး Nationalist အစိုးရကတော့ထိုင်ဝမ်ကိုထွက်ပြေးခဲ့ရပါတယ်အဲ့ဒီချိန်ကစပြီးသူတို့ကိုသူတို့တရုတ်ပြည်အစိုးရအဖြစ်သတ်မှတ်ထားတဲ့အစိုးရနှစ်ရပ်ပေါ်လာခဲ့ပါတယ်တစ်ဖက်ကတော့ People's Republic of China PRC လို့ခေါ်တဲ့တရုတ်ပြည်မကြီးဖြစ်ပြီးထိုင်ဝမ်ကတော့ The Republic of China ROC ဖြစ်ပါတယ်တရုတ်ပြည်မကြီးက PRC အစိုးရကတော့ထိုင်ဝမ်ကိုပြည်နယ်တစ်ခုအဖြစ်သတ်မှတ်ထားပြီးအားလုံးဟာလည်းတသားတည်းလို့ယူဆထားပါတယ်ထိုင်ဝမ်ကိုဘယ်တော့မှအုပ်စိုးနိုင်ခဲ့ခြင်းမရှိပေမဲ့လည်း PRC အစိုးရကထိုင်ဝမ်ကို One China Policy အဖြစ်ဒီလိုပဲသဘောထားခဲ့တာဖြစ်ပါတယ်အမေရိကန်ပါဝင်ကမ္ဘာနိုင်ငံအားလုံးဒီပါကလည်းပြည်မကြီးအစိုးရရဲ့ One China Policy ကိုထောက်ခံပြီးထိုင်ဝမ်ကိုလွတ်လပ်တဲ့တိကျနိုင်ငံတစ်နိုင်ငံအဖြစ်တရားဝင်အသိအမှတ်ပြုမထားပါဘူးဆိုတော့အမေရိကန်ကရောဘာကြောင့်ထိုင်ဝမ်ကိုပံ့ပိုးပေးနေရတာလဲဒါကလည်းသူတမိုင်းကြောင်းနဲ့သူပါတရုတ်ပြည်တွင်းစစ်အပြီးမှာအမေရိကန်ဟာထိုင်ဝမ်က Nationalist အစိုးရကိုပဲတရုတ်ပြည်ရဲ့အစိုးရအဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ပြည်မကြီးမှာကွန်မြူနစ်တွေစစ်နိုင်ခဲ့ပေမဲ့လို့အမေရိကန်ကတော့အစောပိုင်းကာလတွေမှာကွန်မြူနစ်အစိုးရကိုတရုတ်ပြည်အစိုးရအဖြစ်အသိအမှတ်မပြုခဲ့ပါဘူးအဲ့ဒီမှာထိုင်ဝမ်ကိုကာကွယ်ပေးဖို့အတွက်အမေရိကန်စစ်သားတွေတောင်ရောက်ခဲ့ပါသေးတယ်ဒါပေမဲ့လည်း1990ကျော်ကာလတွေမှာတော့အမေရိကန်ရဲ့သဘောထားကပြောင်းလဲခဲ့ပါတယ်အမေရိကန်ဆိုရဟာဘေကျင်းနဲ့ဆက်ဆံရေးကောင်းတွေတိစောက်လာခဲ့ပါတယ်အကျိုးဆက်အနေနဲ့ထိုင်ဝမ်ကအမေရိကန်တန်ယုံကိုပိတ်လိုက်ပြီးကျွန်းပေါ်ကနေလည်းအမေရိကန်စစ်သားတွေပြန်လည်ထွက်ခွာသွားပါတယ်ဒါပေမဲ့လည်းနောက်ွယ်မှာတော့အမေရိကန်ဟာထိုင်ဝမ်နဲ့ဆက်ဆံရေးတွေရှိနေသေးတယ်လို့ထိုင်ဝမ်ကိုလက်နက်ရောင်းချပေးဖို့အတွက်တောင်မှအာမခံခဲ့ပါတယ်ဆိုတော့ကျွန်တော်အစောပိုင်းတုန်းကပြောခဲ့တဲ့အတိုင်းပဲအမေရိကန်ဟာထိုင်ဝမ်ကိုရှုပ်ထွေးပြီးမပြတ်သားတဲ့မူဝါဒတွေနဲ့ဆက်ဆံနေတာဖြစ်ပါတယ်တစ်ဖက်မှာလည်းတရုတ်အစိုးရနဲ့မျက်နှာမပြတ်အောင်ဆက်ဆံနေတယ်လို့တစ်ဖက်မှာလည်းထိုင်ဝမ်ကိုတရုတ်ကကျူးကျော်လာမဲ့အရေးကိုကာကွယ်ပေးနေပြီးလွတ်လပ်တဲ့နိုင်ငံအဖြစ်ရှိနေစေပါတယ်ဒါပေမဲ့လည်းထိုင်ဝမ်အတွက်ကတောင်တင်ရေမကျမရေမရအခြေအနေတွေဟာနှစ်ပေါင်းများစွာရှိနေစေဖြစ်ပါတယ်တကယ်မြေပြင်မှာလည်းအဲ့ဒီအတိုင်းပါပဲထိုင်ဝမ်ဟာ Nationalist တွေရဲ့တည်ဆောက်မှုနဲ့အတူတိုးတက်လာခဲ့ပြီးဒေသတွင်းမှာဒီမိုကရေစီအားအကောင်းဆုံးနိုင်ငံတွေကတနိုင်ငံဖြစ်လာခဲ့ပါတယ်ထိုင်ဝမ်မှာကရွေးကောက်ပွဲရှိတယ်လွတ်လပ်စွာကွဲပြားခြားနားခွင့်တွေရှိတယ်ပြည်သူတွေဟာလွတ်လပ်မှုရဲ့အရာသာကိုကောင်းကောင်းကြီးခံစားခွင့်ရပါတယ်ပြီးတော့ထိုင်ဝမ်ဟာအာရှမှာလိန်တူချင်းလက်ထက်တဲ့ဥပဒေကိုပထမဆုံးအတည်ပြုပေးခဲ့တဲ့နိုင်ငံလည်းဖြစ်ပါတယ်ဒီနှစ်မှာဆိုရင် Progressive Party ကပဲထိုင်ဝမ်မှာရွေးကောက်ပွဲ3ကြိမ်ဆက်တိုက်အနိုင်ရခဲ့ပြီးထိုင်ဝမ်ရဲ့လက်ရှိအခြေအနေတွေကိုဆက်လက်ထိန်းသိမ်းသွားနိုင်ဖို့ကြိုးစားမယ်လို့ကြွေးကြော်ထားပါတယ် DW သတင်းဌာနရဲ့ထိုင်ဝမ်သတင်းထောက်မှလည်းယူချန်လီနဲ့ထိုင်ဝမ်ပြည်သူတွေရဲ့အင်တာဗျူးကိုကြည့်ကြည့်ပါဦးအဲ့ဒီကနေတကယ်မြေပြင်အခြေအနေအမှန်တွေကိုမြင်ရပါတယ်Here in Taiwan, the atmosphere is very different from you might read in the headlines. The tension has become part of daily life. One key reason is that people in Taiwan have been living under the threat of the Chinese Communist Party for many decades. The majority of the Taiwanese prefer to maintain the status quo with China, but how to do so is a rather polarized debate. If China wants to bully us, at least we still have the US and Japan. They're our friends. I've always been skeptical of America, but we have no choice if we can't get stronger or have enough forces. It's tricky. We should have a friendly relationship with both of them. It's always been like this. Ever since the founding of the country, we've been caught up in this drama. But one thing is clear for many Taiwanese, Taiwan's voice is usually drowned out. အမေရိကန်နဲ့တရုတ်ရှင်ပြိုင်မှုကြားမှာထိုင်ဝမ်ဟာပွန်းရုပ်လေးတရုတ်သားအဖြစ်ရှိနေတယ်လို့ပြည်သူတွေတော်တော်များများဟာယူဆမှုတွေရှိနေတယ်လို့ဘာကိစ္စတွေပဲဖြစ်လာသည်ဖြစ်ပါစေထိုင်ဝမ်ဟာကိုယ်ကံကြမ္မာကိုဆုံးဖြတ်ပိုင်ခွင့်ရှိရမယ်လို့လည်းလက်ခံထားကြသူတွေရှိပါတယ်ဒါပေမဲ့လည်းထိုင်ဝမ်အရေးမှာကအဓိကကြားတဲ့အခြားအကြောင်းချင်းရာတစ်ခုလည်းရှိနေပါသေးတယ်
ထိုင်ဝမ်မှာကကမ္ဘာအင်အားကြီးနှစ်နိုင်ငံစလုံးအတွက်အရေးပါတဲ့နေရာလေးတစ်ခုရှိနေတာပါထိုင်ဝမ်ဟာအမေရိကန်အတွက်တော့ဒီမိုကရေစီနဲ့အရင်းရှင်ဝါဒကိုကမ္ဘာကြီးမှာ promotion ဆင်းပေးနိုင်တဲ့ပြအုပ်တစ်ခုဖြစ်ရှိနေတာပါတရုတ်အတွက်လည်းတပါတီစနစ်နဲ့ socialist ဈေးကွက်စီးပွားရေးအတွက်ထိုင်ဝမ်ကအရေးပါနေပါတယ်ဒါကြောင့်လည်းတရုတ်ကွန်မြူနတီပါတီ CCP ဟာထိုင်ဝမ်အတွက်တိကျစံညွှန်းတစ်ခုတတိတသက်ရေးထားတာဖြစ်ပါတယ်ကျွန်တော်စောစောကပြောခဲ့တဲ့တရုတ်အဆက်တကွဲအကျိုးနဲ့တစ်တရာအကြောင်းကြည့်ရှုသူတွေအမှတ်ရကြလက်အောင်မယ်လို့ထင်ပါတယ်အဲ့ဒီတုန်းကတရုတ်ဟာထိုင်ဝမ်ကိုဆုံးရှုံးခဲ့ရတာပါဆိုတော့ဒါကိုပြန်လည်ကုစားဖို့အတွက်တရုတ်သမ္မတရှီကျင်းပင်ဟာထိုင်ဝမ်ကိုတရုတ်ပြည်ထဲပြန်လည်ထည့်သွင်းထားခြင်းနေတာဖြစ်ပါတယ်ဒါကိုတရုတ်ပြည်အတွက်အားသစ်လောင်ခြင်းလို့လည်းရှီကျင်းပင်ကသတ်မှတ်ထားပါတယ်အင်အားကြီးမားတဲ့တရုတ်ပြည်ကိုပြန်လည်အသက်သွင်းခြင်းလို့လည်းအနက်ရပါတယ်ရှီကျင်းပင်နဲ့ပတ်သက်လို့ကတော့သူ့မှာအကဲဆက်မှုအချို့ရှိနေတယ်လို့အများစုကမြင်ထားကြတာပါရှီကျင်းပင်ဟာသူ့ကိုယ်သူကမ္ဘာသမိုင်းတစ်လျှောက်အရေးပါဆုံးပုဂ္ဂိုလ်တွေကတူဖြစ်လဲမြင့်တင်နိုင်ခဲ့သူဖြစ်ပါတယ်သူဟာရုရှားသမ္မတပူတင်လိုမျိုးပဲအစိမ်းအဝါကြီးမားတယ်လို့သူ့ကိုယ်သူယူဆထားပြီးတာမညခေါင်းဆောင်တူမဟုတ်ဘူးလို့လည်းသတ်မှတ်ထားပါတယ်ဒါဟာရှီကျင်းပင်ပါပဲဘယ်သူဘယ်နိုင်ငံဘယ်သူကမှတရုတ်ပြည်ရဲ့ငြိမ်းချမ်းစွာပြန်လည်ပေါင်းစည်းခြင်းဒါမှမဟုတ်ငြိမ်းချမ်းမှုကင်းမဲ့စွာပြန်လည်ပေါင်းစည်းခြင်းကိုတားဆီးနိုင်မှန်းသူဘယ်သူမှမရှိဘူးလို့လည်းရှီကျင်းပင်ကယုံကြည်ထားတာပါဆိုတော့ကျွန်တော်တို့အနေနဲ့အမေရိကန်ကိုခမရမီးနဲ့မကစားပါနဲ့လို့ပဲတတိပေးရတော့မလားဒါပေမဲ့လည်းအမေရိကန်အတွက်လည်းထိုင်ဝမ်ကိုကူညီပံ့ပိုးပေးနေတာဟာဒေသတွင်းမှာသူ့ရဲ့မဟာအချိတ်ဆက်တွေကိုထိန်းထားနိုင်တယ်မကပဲဒီမိုကရေစီကိုလည်း promotion ဆင်းနေရရောက်ပါတယ်တကယ်လို့သာတရုတ်အနေနဲ့ထိုင်ဝမ်ကိုကျွတ်ကျော်သိမ်းပိုက်ခဲ့မယ်ဆိုရင်ကျွန်းပေါ်ကဒီမိုကရေစီအတိုင်းအဝန်တစ်ခုပြတ်ပြားသွားနိုင်တယ်လို့ကမ္ဘာကြီးပေါ်လည်းတက်ရောက်မှုကြီးမားသွားနိုင်ပါတယ်ပြီးတော့လုံခြုံရေးအတွက်အမေရိကန်ကိုအားထားနေကြရတဲ့တောင်ကိုရီးယားဂျပန်နဲ့ဖိလစ်ပင်းတို့အတွက်လည်းအမေရိကန်ဟာသူတို့ကိုတကယ်ရောကာကွယ်ပေးနိုင်မှာလားဆိုတာတန်တရားတွေပိုများသွားစေနိုင်ပါတယ်ဒါဟာနှစ်နိုင်ငံစလုံးအတွက်အရေးပါနေတဲ့ထိုင်ဝမ်ရဲ့တန်ဖိုးတွေပါပဲတရုတ်ရောအမေရိကန်ရောဘယ်ဘက်ကမှရှုံးလို့မရတဲ့ပွဲပါဒီပွဲမှာဘယ်ဘက်ကအသာစီးရသွားမလဲဆိုတာကတော့အင်အားကြီးနိုင်ငံကြားအနာဂတ်လှုပ်ရှားမှုတွေကိုပဲစောင့်ကြည့်ရတော့မှာဖြစ်ပါတယ်